အလုံးမမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်သက်တွေအားလုံးမင်္ဂလာပါကျွန်တော်တို့ဒီတစ်ပတ် International Break မှာတော့ Pep Guardiola နဲ့ Manchester City တို့အတွက်ကြီးမားတဲ့ဆုံးဖြတ်ချက်တစ်ခုနဲ့ဒါဆုံးဖြတ်ချက်ချဖို့ရှိတယ်အလုံးသိထားပြီးသား Manchester City က Guardiola ကို November မတိုင်ခင် December လမတိုင်ခင်မှာသူ့ရဲ့အနာဂတ်ကိုဆုံးဖြတ်ပေးပါဆိုပြီးတော့တောင်းဆိုထားတာရှိတယ်အဓိကတော့ Christmas မတိုင်ခင်မှာသူတို့သိရင်ဒီပြသက်ဆက်ခံရမယ်ဆိုရင်လည်းသူတို့ရှာဖွေဖို့အချိန်ရှိမယ်တကယ်လို့ Guardiola ဆက်နေမယ်ဆိုရင်လည်းတည်ကြတဲ့အဖြစ်တစ်ခုကိုသူတို့သိကျင်တယ်ဆိုတော့ဒါအခုလက်ရှိမှာဒါ British Media ရဲ့ဖော်ပြချက်အရ Manchester City နဲ့ Pep Guardiola ကဒါတကယ်အရေးကြီးတဲ့ meeting တစ်ခုကိုအဘူဒါဘီမှာတွေ့ဆုံဖို့ရှိတယ်အဲ့ဒါတွေ့ဆုံမဲ့အဓိက main reason ကတော့ Pep Guardiola အတွက်အနည်းဆုံးတစ်နှစ်ရှိတဲ့တတ်တန်းတိုးစာချုပ်ချုပ်ဆောင်မဲ့အစီအစဉ်ပဲဆိုတော့ Guardiola ကတစ်နှစ်ပဲတိုးမှာလားကာလရှိတိုးမှာလားဒါ decision အားလုံးအတိအကျသိရမယ်မနေဘူးဆိုတဲ့အချက်ကတော့ရှားတယ်ဖြစ်နိုင်ကြီးအမတန်နေတယ်ဒါ Guardiola ထွက်မယ်ဆိုတဲ့ထွက်ကနေပြီးတော့အ ਨੇ ဆုံးကျွန်တော်သိထားတဲ့အချက်ကတစ်နှစ်တိုးမယ်ဒါမှမဟုတ်တစ်နှစ်ထပ်ပိုတိုးတာလည်းဖြစ်နိုင်ပေမဲ့ minimum တော့ 1 year extension contract ဖြစ်နိုင်မယ်အဲ့ဒါကို Abu Dhabi မှာ Manchester City တာဝန်ရှိသူတွေရှိမှန်းဆိုပိုင်ရှင်ဖြစ်သူနဲ့ဖတ် Guardiola တို့အားလုံးပါမယ် CEO ဖြစ်သူ Soria တို့လည်းပါမယ်ဆိုတော့ Man City ကအခုတော့ဆယ်မှာ Arsa Trader Thi Hugo Van Viana နဲ့ January ကစပြီးလက်တွဲလုပ်မဲ့ချိန်မှာဖတ် Guardiola အတွက်ဒါအရေးကြီးတဲ့ important meeting ရှိတယ်ဒီနေရာမှာ Guardiola ကဘာပြောလဲဆိုတော့ Liverpool နဲ့ငါးမတ်အကွာမှာသူပြောတဲ့ချက်ကကျွန်တော်တို့အသင်းပြီးဆုံးသွားခြင်းမရှိသေးဘူး Premier League season ဟာငါးမတ်ဖြတ်ခံရသည့်တိုင်အောင်ပြီးသွားမဲ့အခြေအနေမျိုးလုံးဝမရှိသေးဘူးဒီ challenge အတွက်ဒီလို challenge မျိုးကိုကျွန်တော်ကြင်နဲ့တယ်ဒီလို challenge မျိုးကိုကျွန်တော်လက်ချက်နဲ့အခုလောလောဆယ်ဒီကျွန်တော်တို့ခြေတလန်းနောက်ဆုတ်လိုက်ရတာမှန်ပေမဲ့လက်ရှိချိန်မှာဒီလိုအခြေအနေမျိုးကိုကျွန်တော်ပိုတောင်လုတ်ချင်သေးတယ်ဒီလိုအခြေအနေမျိုးကနေကျွန်တော်တို့ရုံးထွက်ပြီးတော့ကျွန်တော်တို့အကောင်းဆုံးလုတ်ပြနိုင်လိမ့်မယ်လို့လည်းယုံကြည်တယ်ဆိုပြီး Guardiola ပြောထားတယ်ဆိုတော့ပြောချင်တာကလီဗာပူးငါးမတ်ဖြတ်ထားသည့်တိုင်အောင်စီစဉ်ဟာမပြီးသေးဘူးလို့ဆိုလိုက်တယ်ပါစီတီကဒီလိုမျိုးကိုအရင်တော့ကလည်းလုံပြခဲ့ပြီးပြီဟိုးလီဗာပူးအစောပိုင်းလုံးကရောအာဆန်ရဲ့နှစ်ချိန်လုံးရောအချိန်ချင်းမှာသူတို့လုံပြခဲ့မှုတဲ့အတွက်ဒါဟာသူတို့အတွက် challenge အစ်တစ်ခုဖြစ်တာမှန်ပေမဲ့သူတို့ကောင်းကောင်းလုံပြနိုင်လိမ့်မယ်လို့ဆိုပြီးတော့မန်စီးတီးပြီးဆုံးသွားခြင်းမရှိသေးဘူးလို့သူကပြန်ပက်တယ်ကိုပြောလိုက်တယ်ဆိုတော့အခုလောလောဆယ်မှာဖတ်ကွာဒီယိုလာတဲ့မန်ချက်စတာစီးတီးကဒီဘယ်လိုပြောရလဲဆိုစီတိုက်ရဲ့ကွင်းလေကစားသမားမာတီဆူပါမန်ဒီကို950ရိုးချစ်စာချုပ်ပေးဖို့စပြီးတော့လှုပ်ရှားနေပြီဒီစားမောက်ကိုတော်တော်လေးကြိုက်တယ်ဆိုတော့ဒီဆောင်းရည်ဈေးကွက်မှာမန်စီးတီးကအခုလောလောဆယ်မှာအဓိကလုပ်တဲ့အချက်ကဖတ်ကွာဒီယိုလာတတ်တန်းတိုးဖို့ပြီးတာနဲ့ကွာဒီယိုလာတတ်တန်းတိုးပြီးတာနဲ့သူတို့အသင်းရဲ့မှားနေတဲ့အမှားတွေကိုပြန်ပြီးတော့သုံးသပ်ဖို့နဲ့နောက်တစ်ခုကတော့ဆောင်းရည်မာကတ်တွေကစားမောက်ဝယ်ဖို့အတိအကျလုပ်မယ်အခြေအနေဆိုတော့ကျွန်တော်သိထားတာကအခုရေးဆူစီတဲ့ကွက်နဲ့ကစားမောက်မာတီဆူပါမန်ဒီကိုပေါင်တန်း90နဲ့စပြီးတော့ကမ်းလာမယ်သူရေယိုကြီးစာချုပ်ကတန်း90ပဝင်းချေဆိုတော့ Manchester City ကအဲယိုကြီးစာချုပ်ကိုပေးမယ်ဒါပေမဲ့ club ရဲ့အကြီးကနံပါတ်1 reason ကတော့ Guardiola ကိုအ ਨੇ ဆုံးတစ်နှစ်တတ်တန်းထပ်ပို့ဖို့ဖြစ်တယ်ဆိုတော့နာမည်ရပိုင်အတွက်မှာ Abu Dhabi ကိုသွားမယ်ရှိတ်မန်ဆော်နဲ့သွားရောက်တွေ့ဆုံမဲ့အခါမှာ Man City ရဲ့ chairman ဒီဥက္ကဋ္ဌဖြစ်သူပါမယ်ပြီးတော့မှတစ်ဖက်ကဒီအဓိက CEO ဖြစ်သူ Soria တို့အပါဝင် Manchester City ကဒီအခု Arsa Director ပေါ့လေသူတို့အခုထွက်တဲ့ Chiki Backstein နဲ့ပါဝင်ဆိုတော့သူကကြံသေးတယ်လာကုန်နေပြီးတာနဲ့အဲတစ်ဖက်ကတော့သူတို့ရဲ့ဒါ Guardiola ပါမယ်သူတို့တွားရောက်ပြီးတော့တွားဆွေးနွေးမယ်အများကြီးက Man City ရအတိုင်းပဲသူတို့ plan တစ်ခုခုချပြီးဆိုရင် Abu Dhabi တွားပြီးတော့ပိုင်ရှင်တွေနဲ့ဆွေးနွေးပြီးတော့ဘာဆက်လုပ်သင့်လဲဘာဆက်လုပ်သင့်တယ်လှုပ်ရှားလေးရှိတဲ့အချိန်မှာကျွန်တော်တို့ဒီတော့တဲ့မှာ Guardiola ရဲ့ 1 year extension contract အပါဝင်သူတို့တင်းရဲ့နွေရာဆောင်းရာတိအပြောင်းရွှေ့ဘသူတွေခေါ်သွားနိုင်လေဆိုတဲ့အချက်ဒါစီတီကိုငွေထုတ်ပေးမယ်လို့ဂွာဒီယိုလာကိုအတည်ပြုထားတဲ့အတွက်ကျွန်တော်ဂွာဒီယိုလာနဲ့မန်စီးတီးရဲ့အပြောင်းလဲတွေကိုတွေးမြင်မှာဖြစ်ပြီးတော့အရေးကြီးဆုံးကတော့ဖတ်ဂွာဒီယိုလာရဲ့တနစ်စာချုပ်ပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်